ကိုရိုနာဗိုင်းရပ်စ်ကြောင့်လာမယ့်မတ်လ22ရက်နေ့မှာစတင်ကဖိလစ်ပိုင်နိုင်ငံမှာ10ရက်ကြာကျင်းပမယ့်10ချိန်မြောက်အာဆီယံပါရာဂိမ်းပြိုင်ပွဲကိုအချိန်ကန့်သတ်မရှိရွှေ့ဆိုင်လိုက်ပါတယ်။ဒီပါရာဂိမ်းပြိုင်ပွဲမှာမြန်မာနိုင်ငံကမတန်ဆွမ်းအားကစားသမားအယောက်100ကျော်လဲတွားရောက်ရှင်ပြိုင်ဖို့စီစဉ်ထားပါတယ်။အာဆီယံနိုင်ငံအသီးသီးကနေအာကသသမားတွေလာရောက်ရှင်ပြိုင်မှာဖြစ်တဲ့အတွက်ယောဂဘိုးလျင်မြန်စွာကူးစက်နိုင်တာကြောင့်ပြိုင်ပွဲဝင်နိုင်ငံ17နိုင်ငံရဲ့သဘောတူညီချက်အရအဆိုပါပါရာဂိမ်းပြိုင်ပွဲကိုရွှေ့ဆိုင်းလိုက်တာဖြစ်တယ်လို့မြန်မာနိုင်ငံမတန်ဆွမ်းသူများအာကသအဖွဲ့ချုပ်မှထွေထွေအတွင်းရင်းမှူးဥပိတာကပြောပါတယ်ကျွန်တော်တို့သွားရင်လည်းကူးစက်လာနိုင်တယ်အဲဆိုပြီးတော့ကျွန်တော်တို့ကလည်းအဲ့ဒီစာကိုသဘောတူလိုက်တယ်ကျွန်တော်တို့ September လအထိရွှေ့ဖို့သဘောတူတယ်။သူတို့စီကတော့ဒီနှစ်မကုန်နေပေါ့။ကျင်းပမယ်လို့ပြောတယ်။အဲသူတို့ကျင်းပမယ်ဆိုတော့ကျွန်တော်တို့နှစ်လကြိုတင်ပြီးတော့အကြောင်းကြားမယ်။အကြောင်းကြားပြီးမှသူတို့လုပ်ပါမယ်ဆိုတော့အဲ့ဒါမျိုးပြောထားတယ်။အဲ့ဒါကြောင့်ရွှေ့တော့ပါ။မတန်ဆွမ်းအားကစားသမားတွေဟာပါရာဂိမ်းပြိုင်ပွဲကိုတွားရောက်ရှင်ပြိုင်ဖို့အတွက်2019ခုနှစ်တည်းကကပ်ဝင်ကနေညမရွေးလေ့ကျင့်ခဲ့ကြတာပါ။ဒီလိုလေ့ကျင့်တာတနည်းနည်းပါးကြာနေပြီဖြစ်ကအခုချိန်ထိတွားရောက်မရှင်ပြိုင်ရတာကြောင့်အားကစားသမားတွေစိတ်တက်မကြဘူးအပိတ်နေရတယ်လို့ပြေခုံပြစ်နီးပြကိုတတ်ထုံးကဆိုပါတယ်ကလေးတွေမှာတော့ငကူကလေးကလည်းသူတို့ကစိတ်တက်ခွန်ကတော်တော်လေးကြန့်ခိုင်မှုရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒီပြိုင်ဝဲရွှေ့သွားတဲ့ပုံမှာတော့သူအထိုက်လျောက်တော့စိတ်တက်ကကြပေါ်လာတာပေါ့ကြပေါ်တဲ့အခါကျတော့ကျွန်တော်တို့အဲသူတို့စိတ်ပန်းပြေနိုင်မဲ့အဟာလေးတွေပေါ့သူတို့အခုဆိုလဲ training ကိုနည်းနည်းလေး short လိုက်ရတာပေါ့ short ပြီးတော့သူတို့အဲစိတ်ပန်းပြေနိုင်မဲ့အဟာလေးတွေကိုကျွန်တော်တို့လုပ်ပေးရတာပေါ့ဒီလိုရွှေ့ဆိုင်တာဒုတိယအကြိမ်ဖြစ်ပြီးဇန်နဝါရီလ20မှာကျင်းပမယ့်ပြိုင်ပွဲကိုဖိလစ်ပိုင်နိုင်ငံဘက်ကအဆင်သင့်မဖြစ်သေးတာကြောင့် match လ21ရက်နေ့ကိုရွှေ့ဆိုင်ခဲ့တာပါဒီခုဖြစ်နေအဲ့ဒီယောဂကြီးကြောင့်လေခဏခဏသူကပြင်းမုန်းနေတော့ကိုယ်ရည်ရွယ်ချက်နဲ့ကိုယ်တော့အတင်းထားတာပေါ့စစ်တသိရအောင်အဲ့ဒါပဲအတင်းထားစိတ်ချိန်မြောက်အာဆီယံမတန်ဆွမ်းအားကစားပြိုင်ပွဲကိုပွင့်လင်းရသည်ဖြစ်တဲ့စက်တင်ဘာလအတွင်းမှာကျင်းပနိုင်ဖို့ပြိုင်ပွဲဝင်နိုင်ငံတွေကမျှော်လင့်ထားကြပါတယ်ကျွန်မကတော့စုမြဲမိသောပါ